စာရေးဆရာမမိုးမိုးအင်းလျာရဲ့ဝထုတို့များညက်ထဲကဝထုတို့လေးတပုတ်ကိုဖတ်ပြပေးမှာဖြစ်ပါလေ။မဖူတာ။အေးအေးတယောက်မြို့ကိုပြန်မြောက်တီမှကြာပြီ။ဆယ်တန်းအောင်ပြီတက်ကတော်ရောက်တီမှစားခါ။ဘွဲရတော့လဲရန်ကုန်မှာပဲအလုံးရခဲ့သည်။မိဘများရှိရာတနေ့တစ်ခေါက်ပြန်ခဲ့သည့်တိုင်ခဏတစ်ဖြုတ်ပြီ။အေးအေးကိုတွေးချင်တယ်တန်ရောင်းစင်ကြီး၍စိတ်ပူတတ်သောအမေကသာလိုက်လာရတတ်သည်။အေးအေးလောကလည်းတာဝန်ကြီးသည်။အရေးကြီးသောကုန်သွယ်ရေးကော်ပိုရေးရှင်းတစ်ခုမှတာဝန်ခံတရား။အေးအေးမရှိလင်ညီသည့်အလုပ်ကိုညီတို့ဆက်ကင်တွေရမည်ကိုညီသူများမသိကြ။ထို့ကြောင့်လည်းတော်ရုံကိစ္စနှင့်ခွင့်မရဖြစ်ပြီးတော့အေးအေးသည့်အလုပ်တွေစူးစိုက်လွန်သည်။ဘျူကြီးပြပြတစုံတရာကိုမေ့ပြောက်လို၍အလုပ်တွေလွန်လွန်ကျွကျွနှိမ့်ယောက်ထားသည်လားဟုပင်အများကထင်ကြလေသည်ယခုတခါတော့အမေကလည်းနေမကောင်းဘူးဆိုကအေးအေးကိုတရားရမှာသည်မောင်ငယ်ညီမငယ်များကလည်းတွေးချင်ကြသည်အမေကိုပြုစုယူရဖို့တာဝန်ကလည်းရှိလာသည်မို့မယူစဘူးခွင့်တလားယူခဲ့သည်ယခုတော်တော်ဌာနအရွှေ့အပြောင်းအပူပေါင်းတွေကလည်းရှိနေ၍အလုပ်ကတိမ်တွင်လာထို့ကြောင့်ရတော့ရခိုင်ဝေးရမြေတွင်အေးအေးဆေးဆေးနေပြင့်မည်ဟုအာခဲခဲ၏အချိန်နှင့်အရရက်တီပြောင်းလဲလျက်ရှိသေးပြီယခင်ကကြောင်းပိရက်အိမ်ပြန်တိုင်းတငယ်ချင်းတွင်နှင့်တပြော်တပါစီခဲရသောမြတ်ထားပေါ်တွင်ယခုတော့ခြေနှချောင်းစပင်လုံလောက်အောင်မရချင်တော့လူတွေတိုးဝှေ့ကြက်ညက်ကချွေးတန်ရွှဲရွှဲပြင်းမြင်နေရသည်မှာခရီးသွားရသည်နှင့်မတူဒုက္ခတစ်ခုကိုအတူလာခံစားနေရတကယ်တို့ရှိလေသည်ယခင်ကလိုလေကွင်းပြင်းနေကိုငေးမောကစိတ်ကူးရင်ရလွမ်းရဆွေရသည့်ခံစားမှုမျိုးလဲရှာမတွေ့တော့အလွတ်ရသောပူတာစင်တစ်လျှောက်ကိုတစ်မြို့ပြီးတစ်မြို့စိတ်မရေရွကရောက်လို့သောသာပြင်းပြရဲ့နေရလေသည်အိမ်ရောက်တော့စိတ်ပန်းလူပန်းဖြင့်ပါလာသောမုံများကိုမောင်ညီမငယ်များအားဝေချမ်းကအမေစီပြေးတွေ့ရသည်ဂိမ်းမုံဆင်ဆင်မှပြပြကမုံပောင်ဖြစ်သွားသောမုံစာများကိုမောင်ငယ်များကအလူရက်စားရင်သူ့နောက်ကိုတန်းစီ၍လိုက်လာကြသည်အမေကိုအိယာပေါ်မှရွှင်လန်းစွာတွေ့ရလေသည်တကယ်တော့အမေသည်ဘာယောဂာမှကြီးကြီးကျယ်ကျယ်ဖြစ်သည်မဟုတ်သူ့ကိုတွေ့ချင်သောဖြင့်မရရအောင်ခေါ်ယူချင်သာသည်ယခုတော့လေကြောက်ရွှင်ကြည်နူးဖွယ်မိသားစုပါလေတဲ့တို့အေးအေးပြန်ရောက်ခဲ့ရလေသည်။အုံနောက်ရှုပ်ထွေးစရာစိတ်ညစ်ညူစရာအလုပ်တော်ဝင်များကြမှာခိတခဏဆွဲထုတ်ပါလွတ်လပ်အေးချမ်းသောကမာလေတဲ့တို့ပြန်လည်ခေါ်ယူခြင်းအတွက်အမေကိုများစွာကျေးဇူးတင်မိလေသည်။သို့တော့သူ့တော်ဝင်တွင်ပြီးဆုံးသွားပြီဟုထင်ရသောအရာတစ်ခုကတော့အသည့်တပံဖြစ်စေခဲ့သည်။မမအေးအမလီကောင်မကြီးတရေမကြီးခုမပေါ်လာတော့လေလာခဲ့လာခဲ့အေးအေးကိုမြင်လင်းပြီငငယ်ကလေးကတွတ်တွတ်လက်လက်ဖြက်ဖြက်လက်လက်နေပို့ပွင့်လင်းလင်းပြောတတ်ဆိုတတ်တော့ကလေးလဲဆန်လာတော့မိချိုသည်ယူရင်းပေါင်ပေါ်တွင်ရှော်လက်စအဝတ်ပုံကိုထားခဲ့ကပြေးလာလေသည်ကမန်ကတိုင်းရေပုံးထက်လက်နိုင်စေခဲ့တော့သူ့လက်များတွင်ဆက်ပြမြုံများကပ်နေစေထမီကိုရေကောင်းတဲ့ပွက်ထားပုံမှာငငယ်ကလိုပဲယောက်ျားလေးဆန်လာသည်ဝါလိုက်တာမမအေးရဲ့လှလဲလှပါရဲ့ဘယ်တော့ကရောက်လဲမိချူကသူ့လက်ကိုဆွဲကအိမ်ပေါ်သို့ခေါ်ခဲ့သည်အေးအေးကတော့ရခင်ကလိုပဲအေးဆက်ဆက်ပြုံးကမတော်မလုံးလိုက်လာခဲ့သည်တငယ်ချင်းတွေတွင်အေးအေးကနမီနစ်လိုက်အောင်အေးဆုံးနှုတ်လဲနေသည်တုံလဲတို့တိတ်သည်တင်းကြီးလက်ခံတတ်သည်ပြီးတော့မာနလည်းကြီးသည်ဟဲ့ကလေးတွေဘယ်နှစ်ယောက်တောင်လဲအေးအေးကသမင်းဝိုင်းဖွဲ့စားနေသောကလေးငယ်များကိုကြည့်ကမေးလိုက်မိသည်သမင်းဝိုင်းတွင်ထိုင်ကဟင်းခွက်ကိုအလိုရနိုင်စားနေကြသောကလေးများကအေးအေးကိုရှက်ရွံ့စွာမော်ကြည့်ကြသည်ချစ်လဲချစ်စရာစိတ်လဲပြက်စရာသုံးယောက်လေးတော်ပါတော့ဟဲ့မမွေးပါနဲ့တော့လောက်ပြီမြို့ကြီးအပြင်ပြောတော့မယ်ကဲထိုင်
မိချူကသူ့ကိုထိုင်ကုန်ငယ်တစ်ခုဆွဲကထိုင်ခိုင်းသည်ကလေးတွေကစားလက်စားပကံလေးများကိုမကအရှူရှူထားသွားကြသည်မမအေးခဏလာလဲတာလားယင်ဒါမဲ့ဒီတစ်ခါကြမယ်ခွင့်အလာယူခဲ့တယ်ဟုတ်လားဒါဖြင့်ငါတို့အေးအေးဆေးဆေးတွေ့ရအောင်ပါဗောနောက်ပြန်ကြရင်မခိုင်စီသွားရအောင်သူလဲចောင်းပိတ်ထားလို့ပြန်ရောက်နေတယ်ပြီးတော့မိချူကသူ့ကိုမမအေးဟုခေါ်ပြီးပြောတော့နေငါနဲ့ပြောတတ်သည်ယခင်ကလိုပင်အေးအေးမျက်နှာကိုတစိမ့်စိမ့်ကြည့်ကစကားပြောသည်သူတို့တငယ်ချင်းနှစ်ယောက်အလွန်ချစ်ခဲ့ကြလေသည်ပြီးတော့ဘာဖြစ်သလဲမိချူရဲ့မိချူကသူ့မျက်နှာကိုစစ်စစ်ကြည့်ပြန်သည်ဆရာလည်းရောက်နေတယ်မမအေးရဲ့ထက်ချင်းပြီးမျက်လာကိုချလိုက်မိတဲ့သားဖြစ်သွားသည်ညင်ထဲမှာလဲလိုက်ခနဲဖြစ်သွားလေသည်ဒါပေမဲ့ဆယ်နှစ်တောင်ကြော်ခဲ့ကြပြီပဲအေးအေးကသွေးချောက်စာရဲသည်ဆရာရောကလေးပဲညောင်ရနေပြီလေတယောက်ထဲယောက်ျားလေးမမအေးရဲ့ချစ်ဆရာလေးဆရာမိန်းမကလည်းလှတာကိုမမအေးလောက်လှပါဘူးပါဆိုင်လဲဟာနင်းလောက်မလောက်ပြောစမ်းပါ။အိုးမိချုံနဲ့ရောပါဆိုင်လို့လေ။သူတို့နေရာကြီးကြလေသည်။ကလေးတွေစားတော့ထားတော့ပကံများကိုမိချုံကတွက်လက်စာသိမ်းစီးပြီးတော့ထမင်းပွဲအစ်ပြင်းသည်။အမအေးမမိသေးလား။တို့တွေရှောက်ပြုတ်ကြတာလေ။ထမင်းဆိုင်နေမကောင်းလို့ဆိုပြီးဆရာကိုညာပြီးအိမ်ပြန်စုပေါင်းထမင်းချက်စားကြတာ။အေးဟုတ်တယ်။အဲ့ရောကမချက်တက်ချက်တက်နဲ့ချက်တက်ထမင်းကတိတ်စားလို့ကောင်းတာပဲထမင်းစားပြီးရင်မခိုင်စီသွားချီကြမယ်အနှက်ဖြန်ညာအတူတူအိတ်ကြရအောင်သူတို့စိတ်ထဲမှာ10နှစ်လောက်ပြန်ငယ်သွားကြသည်မိချိုဤလက်ရထမင်းဝိုင်းသည်ညံလာတော့လဲသူတို့ခါတိုင်းထပ်ပူစားဝင်ကြလေသည်ရခင်ကရောင်စုံပန်းလှလှလေးများဖြင့်ဝေစားခဲ့သောကြောင်းရှိမြေကွက်လက်တွင်ယခုတော့စပားပင်စိမ့်စိမ့်လေးများနေရာယူထားသည်ပညာရေးလက်တွဲဖွင့်ပြမှုအတွက်ចောင်းသားတွေစိုက်ထားတာဟုမိချော်ကရှင်းပြသည်ခေတီပြောင်းလဲခဲ့ပြီចောင်းသူចောင်းသားတို့သည်သူတို့ဆံမဖြစ်တော့မိချော်ကိုခေါင်းငုံခါကုံရဲ့နှုတ်မဆက်ပြောင်းရဲ့နှုတ်ဆက်ကြသည်ចောင်းယုဟန်မပြရင်းနှီးခင်မြန်ဟန်ပြကြသည်အေးအေးရောငယ်စဉ်ကတော့ဆရာကြီးဆိုရင်ဒူးတော်အောင်ကြောက်ကြသည်လမ်းမှာတွေ့ရင်ရဲရဲမကြည့်ရဲခတ်ဝဝေးမမြင်ရင်ရှောင်ပြေးကြသည်ဒီတော့ကအေးအေးရောရင်းရင်းနှီးနှီးခင်မင်ခဲရသည်မှာဆရာတယောက်ပင်ရှိသည်ဆရာဆိုတော့လဲသူသည်ဆရာအစ်စ်မဟုတ်အေးအေးရောကြောင့်ကိုလှုပ်အားပေးဆလာတင်တော့ဆရာတက္ကသိုလ်တွင်ပညာသင်နေစေအသက်ကလည်းငယ်ပြီပြီးတော့သူ့ကိုယ်သူဆရာဟုမပြောကျွန်တော်ဟုပြောသည်အေးအေးတို့ကအသက်ဆန်းဖြစ်ကရည်ကြရသည်ထိုနေ့ကအေးအေးတို့ကိုရန်ဖြစ်မည်နှင့်အေးအေးမိချုံနှင့်ခင်မြင့်ခိုင်ဆိုလင်ကျောင်းတွင်မတည်သူမရှိမြို့ပေါ်တွင်လည်းမတည်သူမရှိစာလဲတော်သည်စွာလဲစွာသည်ပြီးတော့တယောက်တမျိုးစီလဲလာကြသည်တော်ရုံယောက်ျားလေးတွေကလည်းသူတို့အနာမကန်ဘူးသူတို့ကပန်းညီသည်မတော်တဆများလမ်းမှာဆာလိုက်ပေးမိနေသုံးယောက်သာဝိုင်းဟာပြစ်တည်နေပြန်ပြေးရတည်ရများသည်တယောက်တည်းမို့လဲသွားမစားနဲ့နောက်နေ့မတက်တာဘူးမှန်သုံးယောက်ပေါင်းကကောင်းကောင်းကလဲစားချေသည်ကြာတော့လဲသူတို့သုံးယောက်ကိုယောက်ျားလေးများကအော့ချော်လန်းကြလေသည်ဆရာဆိုရင်တနာဆရာပင်ကောင်းလေတော့သူ့မှာចောင်းသားတွေနဲ့ထိတွေ့ရသည့်အတွေ့အကြုံကနေသေး၍ရှက်ရွံ့ရသည့်အထင်နည်းနည်းလေးစကားမလေးမိချိုကဦးဆောင်ကကြဲကြဲလန်းလောင်းရည်သည်ဆရာသည်မိချိုတို့ကိုပင်မိချိုတို့ကိုစာပင်ရေးရဲမမေးတစ်ချိန်မြဝင်သေးရသောအခိုက်အတန့်မှာပင်ဆရာမှာချွေးသီးချွေးပေါက်ကြားရသည်မိချိုကသူ့မသိတာကိုနှံ့နှံ့ချွတ်ချွတ်မေးတတ်တယ်လို့မခိုင်ကလည်းခက်တီတီနဲ့ကက်တီကက်တတ်မိတယ်လေသည်ဒီတော့လေဆရာကသူတို့သုံးယောက်ကိုချုပ်ဖို့ကြံနေချင်၏တ
တနေ့သူတို့သုံးယောက်ခေါင်းချင်းဆိုင်ကတွတ်ထူနေခိုင်းဆရာကအငိုက်ခံဖန်ကစာမီးသည်အေးအေးဖြည့်စမ်းပါဖားကဘာနဲ့အသက်ရှူတယ်လဲနှခေါင်းနဲ့ကြောင်သားများကဝေါ်ခနဲ့ရည်ကြသည်ရှက်တဲ့တော့အေးအေးတယောက်ခေါင်းငုံသွားသည်အမတ်တမဲမို့ခံလိုက်ရသည်ကျမတည်တယ်ဆရာမိချိုကလက်ညှိုးထောင်သည်ဆရာကမမေးအေးအေးကိုလည်းမထိုင်ခိုင်းသူ့စာကိုအိန္ဒိယမပြတ်ဆက်တင်သည်အေးအေးရှက်ရသည်အချိန်ကုန်ခံပြီးမှဆရာကအေးအေးကိုထိုင်ဟုပြောသည်အေးအေးချက်ချင်းမထိုင်အချိန်ပြောင်းသည့်ခေါင်းလောင်းထိုး၍ဆရာကအပြင်ထွက်ရန်စာအုပ်များသိမ့်သည်အေးအေးမထိုင်သည်ထိုင်လေဒီတစ်ခါတော့ဆရာကလည်းရှော့ပေးလို့ဟမ်းမတူသူသည်ចောင်းဆရာလုံးမိသူဖြစ်သည်ចောင်းသားများကိုယခုကတည်းကနိုင်အောင်သေးကျင့်ထားမှဖြစ်မည်အေးအေးမထိုင်ချင်ဆရာအပြစ်မထွက်ဒီတော့အေးအေးကမထိုင်ချင်ထိုင်ချင်ထိုင်သည်သူတို့ကိုမျက်မှောင်ကျိုးနေသောចောင်းသားတွေကကြဲ၍ရည်ကြသည်အေးအေးမျက်လုံးတွင်မူညက်ရည်တွေဝိုင်းလေဆရာကမျက်နှာထားကိုမှုံမှုံထားကထွက်သွားသည်ဒီတော့မှចောင်းသားတွေကကြကြလလောင်ရည်သည်ကောင်းတယ်ဒင်းတို့ကိုဒီလိုလုံးမှမိချိုကလှည့်ရွေရန်တွေ့သည်အေးအေးနဲ့မခိုင်ကငြိမ်နေလေသည်အေးအေးကငိုနေသည်မခိုင်ကချုံနေသည်နောက်တနေ့တွင်မတိုင်မီမဲနဲ့သူတို့သုံးယောက်လုံးចောင်းမတက်ဖြစ်ချာသမီးတို့ចောင်းကဆရာဆိုတာလာတယ်အေးအေးဟုအေးအေးကနေမကောင်းဟုအကြောင်းပြကအမေကိုခွေးစားတော့ပို့ခိုင်းသည်အိမ်ရထဲမှာလဲခွေးနေလိုက်သည်ဆောင်မိုးဝဲနေပြီမို့အိမ်မှာပဲစာချက်တော့မြည်ဟုလဲပြောသည်ဆရာလာသည်ဆိုတော့အတားပိုင်ဆရာဥပါစင်လာသည်ထင်၍ကမန်ကတန်းထွက်ခဲ့သည်သူ့ကိုမြင်တော့အေးအေးခြေလမ်းများတုံသွားရလေသည်မအေးအေးနေမကောင်းဘူးဆိုအခုကြောင်းမှာအရေးကြီးတာတွေပြန်တင်နေတယ်ဆရာကသူ့ကိုပြုံးရစကားပြောသည်အေးအေးကပါပြန်ပြောရမည်မသိမိချိုတို့ကကြောင်တက်လာဆရာအေးစီတော့မလာကြဘူးဆရာကပြုံးသည်တရက်တော့မလာဘူးအေးအေးနဲ့အတူတူပဲနောက်နေ့တွေတော့လာတယ်အေးအေးကြောင်တက်တာ3ရက်ရှိပြီနော်ဟုတ်ကဲ့အေးအေးကခေါင်းဝေးဖြည့်သည်အိမ်မှာစားချက်နေလို့ပါဟုတ်တိုးတိုးဆက်ပြောသည်ဆောင်မွေးနေရင်အိမ်မှာစားချက်တာတော့ကောင်းပါလေဒါပေမဲ့ကျောင်းမှာလည်းအရေးကြီးတာတွေပေးတတ်တော့ခဏဖြစ်ဖြစ်လာဖို့ကောင်းတယ်ဟုတ်ကဲ့အမေကဆရာအတွက်ကော်ဖီလာချပေးသည်ပြီးတော့ဘသူသားလဲတက္ကသိုလ်မှာဘယ်နေရောက်ပြီလဲဟုဆက်ဆိုသည်ဆရာကိုလှုပ်အားပေးဆရာမအမိကတည်သည်နောက်နေ့တွင်တော့အေးအေးကြောင့်တက်ဖြစ်လေသည်ထိုနေ့မှစ၍ဆရာနှင့်သူတို့ခင်မင်းရင်းနှီးသွားခင်မင်းရင်းနှီးခင်မင်းရေးသွားကြသည်ဆရာတက္ကသိုလ်ပြန်သွားခန်းဤတော့သူတို့သုံးယောက်ကဆရာကိုအိမ်မှာသွားကြတော့ကြသည်ဆရာသည်အေးအေးပြီးတော့မျက်နှာတုပ်ပွားလေးကိုတပတာခိုင်ကြည့်ကမိချိုနှင့်ရိမ်မိုး၍စကားအဖွဲကြနေသည်အေးအေးနဲ့မခိုင်ကသူတို့ပြောသမျှကိုနားထောင်ကရီမောကြရသည်။နောက်နှစ်ဆက်၍လှုပ်အားပေးရန်သူတို့ကတန်တန်မာသည်။သို့သောဆရာကျောင်းတွင်စာလာမသိဖြင့်သူ့အိမ်မှာသာကျောင်းသားချုပ်ကိုကျူရှင်ပေးလေသည်။တကယ်တော့အေးအေးနဲ့မိချို့သည်အချစ်ဆုံးနေရ။မခိုင်သည်တတရားလူသားဖြစ်သည်။မခိုင်ကသူ့အမေကိုဈေးကူရောင်းရသူမို့အေးအေးနဲ့မိချို့တို့အာအာရှိတယောက်အိမ်တယောက်ကူကညာအိတ်ကဖြင့်တရင်တနည်းနေခွင့်မရဆရာစီကျူရှင်တော်တက်သည့်အခါတိုင်းမှာပင်မခိုင်မှာမမမတက်နိုင်အေးအေးနဲ့မိချိုသည်သာဆရာနှင့်ပူရင်းနေသည်ထိုထက်ပို၍မချိုနှင့်ဆရာကပူရင်းနေသည်ဟုအေးအေးကထင်သည်မိချိုကလည်းတွက်သည်ကလေးဆန့်နေလွဲ့သည်ဆရာကလည်းမိချိုပြောင်းများကိုသဘောကျစွာရီမောတက်သည်ပြီးတော့ဤချုပ်ကိုလိုလိုက်သည်
ထိုက်ပေါကောင်းဖို့တရင်တနည်းနေသည်အေးအေးကတော့မာနကြီးသူပြီးပြီးခက်မမှန်သာပြီးတော့မိချိုကငယ်တော့လူမြင်ရွတ်တင်တယ်သည်အေးအေးကတော့စစ်စင်ချစ်ချင်နေရသည်မိချိုကဆရာကလေဆရာကလေဟုဆရာအကြောင်းကိုပြောဖန်များလာတော့အခါအေးအေးစိတ်ကတမျိုးတမျိုးခံစားလာရလေသည်အမျိုးမည်မခွဲခြားတတ်သောဝေဒနာကလည်းညှိတွဲလာရသည်မထင်ကောင်းရည်သာမထင်ရတော့လေသူတို့ဆက်ဆံရေးကိုစနိုးစနောင်းဖြစ်လာရသည်ပြီးတော့အမျိုးပါပဲဆရာနဲ့မချူမှာသူမသိစေချင်သောအကြောင်းအရာများကိုတိတ်တကူပြောနေတတ်ကြပြီဟုစိတ်ကထင်နေသည်ဒီကြားထဲမခိုင်ကလည်းပြောသေးသည်မိချူကလည်းတိတ်ကလေးဆန်တာပဲအနေတက်မထိုင်တတ်နဲ့ဆရာနဲ့ဆက်ဆံတာရင်းနှီးလို့နဲ့ဘေးလူပြောစရာဖြစ်နေမယ်နင်ကြည့်ပြောတို့တော့အေးအေးမပြောဖြစ်အခြားနေရာများမှာပွင့်လင်းခဲကြပါလေဒီတခါတငယ်ချင်းကိုမပြောရင်ပြောမထွန်းသူပြောလိုက်ရင်အတိတ်ဘက်တစ်မျိုးပေါက်သွားမှာကိုဆိုရင်ဒီတငယ်ချင်းအချင်းချင်းစိတ်ဝမ်းမကွဲခြင်းဆယ်တန်းဆောင်မှုပဲဖြည့်ပြီးချိန်ပါမိချိုကသူ့ကိုစကားတခုဆိုသည်မအေးဆရာကလေသူ့မှာလူကြီးတဲ့သဘောတူထားတဲ့မိန်းကလေးတယောက်ရှိနေတယ်ဆရာကတော့မကြိုက်ဘူးတဲ့သိလားအဲ့ဒါဘာဖြစ်လဲမိချိုကအေးအေးကိုတည်တည်ချာချာကြည့်သည်အဲ့ဒါမမအေးရောသဘောတူလိုက်ဟိုငါနဲ့ပါဆိုင်လို့လေအေးအေးကခက်တတီဖြေသည်အိုးမိချိုတော့ဆရာနဲ့ခင်နေတာပဲအဲ့ဒီမိန်းကလေးကအရင်တခါဆရာတို့အိမ်လာလဲတာမိချိုတွေ့ဘူးပါလေဆရာကတော့မိတ်ဆက်ပေးသေးတယ်မိချိုကြည့်ရတာတဘောမကြပါဘူးအေးအေးကလည်းမိချိုကိုစစ်စစ်ကြည့်သည်မိချိုကတဘောမတူဘူးပေါ့တူမိချိုလိုသူပွင့်လင်းလင်းကောင်းလေစွာအေးအေးကမိချိုကိုနားလဲသည်သူကပင်မိချိုကိုပြန်၍နှစ်သိမ်းရသည်သူဟာတော့ဘယ်သူနဲ့ယူယူပေါ့ကွယ်ဒုန်းနဲ့မဆိုင်ပါဘူးသူဟာတိုးဆရာပဲဘာပဲဖြစ်ဖြစ်သူဟာတိုးဆရာပဲမဟုတ်ဘူးလားမိချူကတော့ပွင့်လင်းစားပဲမျက်ရည်ဝဲလေးတည်အော်ထိုစင်ကသူလည်းမိချူလိုတိတ်တိတ်လေးမျက်ရည်ဝဲခဲရသည်ပဲဒီနေ့သူတို့တော့ရောက်ပြန်ဆုံးဖြစ်ကြသည်မခိုင်အိမ်မှာတော့ရောက်အတူအိတ်သည်မခိုင်ခင်ဘုံကဆရာဝန်မို့သူပြောင်းရသူလိုက်ပြီးမခန့်ကဆရာမလုပ်သည်ယခုတော့ចောင်းပေးရမို့ခဏပြန်လာသည်မိချူကတော့ BED တက်ခဲ့ပြီးသူတို့နေခဲ့တော့ចောင်းမှပင်ဆရာမပြန်လုပ်နေသည်သူခင်မုန်းကတမျိုးတည်းသာကုန်သေးရေးမနေချာအေးအေးတယောက်သာလိုင်းခွဲပြီးစီပွားရေးတက်ကတော်မှထွက်ကရုံးလောကသို့ရောက်သွားသည်ပြီးတော့သူတကားတွေအတီးအီးအိမ်ထောင်ပြုခဲ့ကြပါလေအေးအေးတယောက်သားအပြူကြီးဖြစ်နေသည်ယခုသူတို့ပြန်ဆောင်ကြတော့လေဒီအချောင်းကိုသာအရင်တည်ပြီးပြောကြသည်သုံးယောက်သားလက်ဖက်တော့စားကရီမောကဖြင့်ညီနဲ့လာသည်ထိမိတ်နိုင်ကြသည်မိချိုကလည်းအေးအေးအပြူကြီးဖြစ်ရခြင်းအချောင်းကိုစစ်စီစေရှိသည်ကျောင်းလုံးကရီစားမရှိတာထားငါတို့သုံးယောက်ကိုကောင်းလေးတွေကအမြင်ကက်နေတာဆိုတော့တက်ကတူရောက်တော့ဟောเนี่ยใจได้รู้ไม่ใช่หรอล่ะชื่อเราชื่อบาเลยเฮ้งามาไม่ใจตาอกุอลุแท้มาก็อมลีอภูจีเลยจีเวจันนาริก็တော့โกถ่ายาทุ่งเหงลุสุบาတော့ไอ้นี่หลุแล้วไม่หอบบาวเฮ้พี่โชก็ไม่จินันနိုင်ดินี่ห่าลิยงซิซิเนี่ยนี่ก็ไม่เห็นบ้ามาปุ๊บๆเลเลไม่เปียวမာနလည်းကြီးလွန်းတယ်ဒါကြောင့်ဆရာကပြောတာဆရာဆိုတဲ့နေ့သူတို့၃ယောက်ကအလိုလိုနားလဲကြတယ်သူတို့ခင်ခဲရတော့ဆရာဘာပြောလဲအေးကအိန္ဒိယလည်းကြီးတယ်အရှက်လည်းကြီးတယ်မာနလည်းကြီးတယ်တဲ့သူနဲ့ကိုစာမေးတာမရတော့နင်ကြောင်မတက်ပဲနေတာလေဆရာလာခေါ်မပြန်တက်တာမဟုတ်လားငါရှက်သွားတာကိုဟဲ့အေးပါဟုတ်ပါတယ်ပြီးတော့လေဆရာကဘာဖြစ်လဲ
အင်းငယ်စာပြုတ်နေဖြစ်ဖြစ်တော့မခိုင်ကစိတ်ရှိတလုံးဝင်မင်းသည်မမအီကိုကြိုက်နေတာဟဲ့ဟိုမဟုတ်တာအဲ့ရပေါ်လဲနေတော့အီအီကစက်ကနေထထိုင်နေသည်ညစီမျက်နှာပြတ်နေတော့အီအီကိုမခိုင်ကနားမလဲစွာကြည့်သည်ဟုတ်ပါတယ်ဆရာကတစ်ချိန်လုံးနင့်အကြောင်းပဲပြောနေတာပဲနင်ကအိန္ဒိယကြီးနဲ့နေတော့နင့်ကိုကြောက်တာပေါ့ပြီးတော့ဆရာနဲ့တပည့်ဆိုတာကလည်းရှိသေးတယ်မဟုတ်လားအေးအေးကတော့ခေါင်းကိုခါရန်ဆဲပြီးမဖြစ်နိုင်ပါဘူးသူ့မှာစိတ်ဆက်ထားတာရှိတယ်မဟုတ်လားစိတ်ဆက်ထားတာမဟုတ်ပါဘူးလူကြီးတွေသဘောတူတာပါဒါကလည်းတင်းချက်မဟုတ်ပါဘူးနင်ကသာဆရာကိုနည်းနည်းစိတ်ဝင်စားဟန်ပြရင်ဆရာကနင့်ကိုပဲယူမှာငါကလည်းနင့်ကိုမပြောရဲဘူးနင်ကဘာပဲဖြစ်ဖြစ်သူကတို့ဆရာပဲလို့ပြောတယ်မဟုတ်လားအေးအေးကမော်လေးဆာအေးရပေါ်တို့ပြန်လဲလိုက်သည်ကဲတော်ပါတော့ကွယ်အေးအေးရင်ထဲမှာတငယ်ချင်းတွေပြောသလိုပဲသူတည်မပွင့်လင်းခဲ့သူဟုကိုကိုကိုပထမဆုံးမြင်မိသည်အော်သူအချစ်ဆုံးတငယ်ချင်းကိုပွင့်လင်းနေမမေးရဲ့လို့သူတိတ်ထားခဲ့ရသည်ပဲတချိန်ကတော့မိချို့ကိုပဲသူထင်လွဲခဲ့သည်မဟုတ်လားအခုတော့၃ရောင်လုံးငြိမ်ချသွားကြသည်မိခိုင်သည်တစ်ဖက်သို့လဲ၍အိတ်နေပြီမိချိုကလည်းသူ့အပြိုကြီးဖြစ်နေရသည့်အကြောင်းကိုမဆက်ဆူတော့အေးအေးကမျက်စိကြောင်နေဟုဆိုကခေါင်းရင်းမမိကိုထားပိတ်သည်ပြီးတော့အိမ်ရပေါ်မှာအသာလေးလဲသည်ကတဲ့ဤအပြင်ဘက်ဆုံးတွင်အိမ်ရင်သူတို့ကိုကြောခိုင်းနေတော့အေးအေးတရားမောင်ထဲမှာတိတ်တိတ်လေးငိုနေသည်ကိုသူ့တငယ်ချင်းတယောက်ကမမြင်နိုင်တော့ပေ။ပြည်ကြီးနာမဂဇင်းဇန်နဝါရီ1981နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်မရွှေတုတ်ပါ။